ငါမရမမိစင်းမြညနာကိုကြည့်ရှုပြီးသူမဟုတ်ညနာကိုအာယုံပြုပြီးရွတ်ဆိုရတဲ့ပြရမျက်ရှုကာထားလေးတပုတ်ကိုမျှဝေတင်ဆက်ပေးလိုပါတယ်ချစ်သူနဲ့စိတ်ကောက်ပြီးမခေါ်ကြလို့ချစ်သူအိမ်တော်ဘက်ကမိမိကိုနာကြည့်နေလို့မိမိရဲ့ချစ်သူမိမိအိမ်တော်ဘက်နဲ့အဆက်အသွယ်ပြန်ရချင်လို့ခင်ပုံသူမဟုတ်ဇနီးနဲ့ကွဲကွာနေတာကိုပြန်ပေါင်းချင်လို့စသဖြင့်အဲ့လိုလူတွေအတွက်ပြရကာထားလေးကိုရုပ
ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုကြည့်ကြည့်ပါဦးမယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုကြည့်ကြည့်ပါဦးမယ်။ဒီနေ့ပြန်လဲပေါင်းစည်းချင်တဲ့သူမျက်နာကိုပေါ်လာအောင်အာရုံပြုပြီးစိုက်ပါ။ခုနှစ်ရက်တပတ်အတွင်းမှာပြန်လဲပေါင်းစည်းကြတာကိုတွေးမြင်ကြရပါလိမ့်မယ်။အကယ်၍တပတ်ပြည့်တဲ့အချိန်အထိအစင်မပြေသေးခဲ့ရင်တော့မိမိတို့အကြောင်းကိုအကုန်သိတဲ့ကြားလူတအူးကိ
ပါဘုံကိုကြည့်ပြီးရွတ်ဆိုနေပါအဝေးမှာဆိုရင်လည်းမျက်နာကိုအာရုံပြုပြီးရွတ်ဆိုပါအားလုံးသောစိတ်သူဆောင်တွေတိုင်းအစဉ်ပြေနိုင်ကြပါစေ